မင်္ဂလာပါရှင်ဘုန်းကြီးတော်မူသောသခင်ယေရှုခရစ်တော်၏နာမတော်အားဖြင့်ခွန်အားသင့်နေ့စဉ်နှုတ်ကပတ်တော်အစီအစဉ်မှကြိုဆိုပါရရှင်ခွန်အားသင့်ဓမ္မဒေသနာအစီအစဉ်ကိုနားထောင်ခံကြတော့ဓမ္မမိတ်ဆွေများအားလုံးရှေးဥစွာခရစ်တော်နာမ၌မင်္ဂလာပါဒီကနေ့ကျွန်တော်တို့နှုတ်ကပတ်တော်အပြင်အတူတကွဆင်ခြင်ခွန်အားယူဖို့ရန်အတွက်ကတော့ရှင်လုကာခရစ်ဝင်ကျမ်းအခန်းကြီး30အခန်းငယ်41နဲ့42ယေရှုကမာသမာသသင်သည်များစွာသောအမှုတို့၌စိုးရိမ်၍နှောက်ယှက်ခြင်းကိုခံရ၏လိုသောအရာတစ်ခုတည်းရှိ၏မာရိမူကားကောင်းသောအဖို့ကိုယွေယူပြီးထိုအဖို့ကိုအဘယ်သူမျှမနှုတ်မယူရဟုမိန့်တော်မူ၏ဒီကနေ့ဒီအကြောင်းအရာဖြင့်ကျွန်တော်တို့တယောက်စီတိုင်းအတူတကွနှလုံးသွင်းဆင်ခြင်ခွန်အားယူနိုင်ဖို့ရန်အတွက်အနေငယ်ဝင်ကပြီးကျင်ပါတယ်။သခင်ယေရှုနဲ့တပည့်တော်တွေကခရီးသွားကြတဲ့အခါမှာယွာတွေ့ရကိုဝင်ပြီးတော့နားကိုနေတာကိုတွေ့ရတယ်။အဲဒီယွာမှာရှိတဲ့မာသရဲ့အိမ်မှာသူတို့ဝင်ရောက်နားကိုပြီးတော့မာသကသခင်ယေရှုနဲ့တပည့်တော်တွေများအားလုံးစားသောက်ဖို့ရန်အတွက်အက်ခံဖို့ရန်အတွက်အဲမိဦးကြောင့်မှချက်ပြုတ်ပြီးလျက်ရှိတယ်ဆိုတော့တွေ့ရတယ်။သူ့မှာညီမမာရီတယောက်ရှိတယ်မာရိကျတော့သခင်ယေရှုရဲ့ခြေတော်ရင်မှာထိုင်ပြီးတော့သခင်ယေရှုဝေငှနေတဲ့တရားဒေသနာတွေကိုထိုင်ပြီးတော့နားထောင်ခံယူရရှိတာကိုတွေ့ရပါတယ်။အဲ့ဒီအချိန်မှာမာသကလှုပ်ကြွေးခြင်းအမှုကိုသူကအလုပ်ဆောင်နေရင်လှုပ်ဆောင်နေရင်နဲ့ပင်ပန်းလာတဲ့အခါမှာသူ့ရဲ့ညီမမာရိကိုမြူဆူလာသောစိတ်ရှိလာတယ်ဆိုတော့ကိုတွေ့ရတယ်။အဲနဲ့သူ့ရဲ့ညီမမာရိကိုမြူဆူလာတဲ့စိတ်ရှိတဲ့အခါမှာသခင်ယေရှုကပြောလို့ဆိုတော့ကျမညီမမာရီဒီတဲ့ကျမတယောက်ပြီးလှုပ်ကြွေးစီခြင်းကကျမကိုပြစ်ထားသည်မူရောက်ကိုလေးလူသောစိတ်ရှိသလောလို့သခင်ယေရှုကိုတိုင်လိုက်တယ်ဆိုတော့ကိုတွေ့ရတယ်ပြောလိုက်တယ်ဆိုတော့ကိုတွေ့ရတယ်အဲ့ဒါသခင်ယေရှုကသူ့ကိုပြောလဲဆိုတော့မာသမာသသင်သည်များစွာသောအမှုနဲ့စိုးရိမ်၍နှောက်ယှက်ခြင်းကိုခံရတယ်တဲ့လူသောအရာတစ်ခုတည်းရှိတယ်လို့သခင်ယေရှုကသူ့ကိုဆုံးမလိုက်တယ်ဆိုတော့ကိုတွေ့ရတယ်ဆိုတော့မာသရဲ့အသက်တာပြင်ကြည့်တဲ့အခါမှာပင်မန်းစွာလှုပ်ဆောင်နေရတဲ့အချိန်မှပဲသခင်ယေရှုကသူ့ကိုလူတို့ရတခုတည်းရှိလေရှိတယ်လို့ပြောလိုက်တဲ့အရာကဘာကြောင့်လဲမာသာလုံနေတဲ့အရာကမားနေသလားလို့ပြန်စဉ်းစားစရာဖြစ်တယ်သို့တော်လည်းသခင်ရှုကမာသာလုံနေတဲ့အလုတ်ကမားတယ်လို့မပြောပါဘူးသခင်ရှုဆိုလိုခြင်းတဲ့အရာကမာသာရဲ့အသက်တာမှာများဆိုသောအမှုမှာစိုးရင်ပြီးတော့နှောက်ယှက်ခြင်းကိုခံရတယ်လို့ဟောပြထားတယ်တရားသူ့ရဲ့နှလုံးသားကအဲ့ညာမှာသူ့ရဲ့ညီမမာရိပေါ်မှာညူဆူလာတဲ့စိတ်ရှိသောကြောင့်သခင်ရှုကသူ့ကိုဒါကိုထောက်ပြလိုက်ခြင်းဖြစ်တယ်ဆိုတော့မာသလုံနေတဲ့အလုတ်ကအရန်ကောင်းတဲ့အလုတ်ဖြစ်တယ်။သခင်ယေရှုနဲ့တပည့်တော်တွေအားလုံးစားသောက်ဖို့ရန်အတွက်ပင်မန်းစွာကြိုးစားပြီးတော့လှုပ်ဆောင်နေတဲ့အလုတ်တကယ်မွန်မြတ်တဲ့အလုတ်ဖြစ်တယ်ဆိုတော့ကိုပြရတယ်။သို့တော်လည်းသူလုံနေတဲ့အလုတ်ကမွန်မြတ်ပင်မဲ့မှန်ကန်ပင်မဲ့သူ့ရဲ့နှလုံးသားကညီမမာရီပေါ်မှာမျိုးစုလာတဲ့စိတ်ရှိတဲ့အခါမှာပြီးတော့လှုပ်ဆောင်တဲ့အမှုပေါ်မှာအဲ့မှာစိုးရိမ်ပြီးတော့နှောက်ယှက်မှုတွေခံရတဲ့အခါမှာသူကမိုင်းရောနှလုံးသားသူ့ထဲမှာရှိလာခြင်းအပြင်သခင်ယေရှုကသူ့ကိုအရာကိုထောက်ပြလိုက်ခြင်းဖြစ်တယ်လူတော်ရာတစ်ခုရှိတယ်လို့သူ့ကိုထောက်ပြလိုက်ခြင်းဖြစ်ပါတယ်ဒါပေမဲ့မာရိကျတော့သူကသခင်ယေရှုရဲ့ခြေတော်ရုံမှာထိုင်ပြီးတော့တရားစကားကိုနားထောင်နေတဲ့အမှုရောက်မှာသခင်ယေရှုကသူ့ကိုပြောလဲဆိုတော့မာရိမူကားတဲ့ကောင်းသောအဖို့ကိုယွေယူပြီးတဲ့ထိုအဖို့ကိုအဘယ်သူမှမနှုတ်မယူရဘူးသခင်ယေရှုကသူ့ကိုချီးမွမ်းစကားပြောလိုက်တယ်ဆိုတော့ကိုပြောရတယ်ဆိုတော့မာရိရဲ့အသက်တာမှာတကယ်ကိုသူကနှလုံးသားမှန်စွာနဲ့နှုတ်ကပတော်ကိုသူကခံယူနေတယ်ဘယ်သူ့ကိုမှညူဆူတဲ့စိတ်မထားဘူးသူအတိတ်ကလိုအပ်နေတဲ့အရာကိုသူရွေးချယ်ပြီးတော့ရယူနေတဲ့အတွက်ကြောင့်သခင်ယေရှုကသူ့ကိုချီးမွမ်းစကားပြောလိုက်ခြင်းဖြစ်တဲ့ဆိုတော့တွေ့ရတယ်။ဒီကနေ့ကျွန်တော်တို့ညီမနှစ်ယောက်ရဲ့ခွာခြားတဲ့အရာကိုကျွန်တော်တို့ကစင်ကျင်နှလုံးသွင်းဖို့ရန်အတွက်ခွာပြီးခြင်းပါတယ်။မာသရဲ့နှလုံးသားမမှန်ကန်မှုကြောင့်သူလှုပ်ဆောင်နေတဲ့အရာဘယ်တော့ပဲကောင်းကောင်းအမှားပြီးခြင်းမခံရဘူး။မာရိကျတော့သူရွေးချယ်မှုမှန်ကန်တဲ့နှလုံးသားမှန်တဲ့တကယ်ကိုကောင်းသောအဖို့ကိုရွေးယူတတ်သောကြောင့်ထိုအဖို့ကိုဘယ်သူမှမနှုတ်မယူရဘူးလို့သခင်ယေရှုသူ့ကိုအမပေးခြင်းခံရတယ်ဆိုတာကိုကျွန်တော်တို့မြင်တွေ့ရပါတယ်။နောက်ဒီနေ့ကျွန်တော်တို့အသက်ရှင်မှုပေါ်မှာဒီနေရာတွေပေါ်မှာကျွန်တော်တို့ဆင်ခြင်ဖို့အတွက်ခရစ်ယာန်တတ်တာအသက်ရှင်တဲ့အခါမှာလှုပ်ဆောင်စရာတွေကျွန်တော်တို့အများကြီးရှိတယ်။ကျွန်တော်တို့လှုပ်ဆောင်စရာတွေအများကြီးရှိတော့လဲကျွန်တော်တို့လှုပ်ဆောင်မှုတွေဘယ်လောက်ပဲများများလှုပ်ဆောင်တဲ့အရာဘယ်လောက်ပဲမှန်မှန်ဘယ်လောက်ပဲကောင်းကောင်းကျွန်တော်တို့နှလုံးသားမမှန်ဘူးဆိုရင်တော့ဒီကနေ့ကျွန်တော်တို့ဖခင်ရှိမှအမပေးခြင်းခံရမှာမဟုတ်ဘူး။တကယ်ဖခင်လိုချင်တာကကျွန်တော်တို့ရဲ့လှုပ်ဆောင်တဲ့အရာတိုင်းမှာကျွန်တော်တို့ကစေနာစိတ်ကိုအရင်ခံပြီးတော့ခရစ်တော်ရဲ့အစီအကိုခံတဲ့ကဲတို့ဘယ်မှုကိစ္စမှကျွန်တော်တို့ကအစီအကံခြင်းသဘောနဲ့လှုပ်ဆောင်ပြီးတော့အသက်ရှင်မယ်ဆိုရင်ဖခင်အမပေးခြင်းခံပြီးတော့ဖခင်ရှိမှနှစ်သက်ပွင့်ရဖြစ်မှာဖြစ်တယ်ဆိုတော့ပြောရတယ်။တကယ်ဒီနေ့ကျွန်တော်တို့အသက်ရှင်မှုပေါ်မှာမာရိကောင်းသောအဖို့ကိုယွေယူတဲ့တကယ်ဆိုကျွန်တော်တို့တယောက်စီတိုင်းကောင်းသောအဖို့တူဆိုကျွန်တော်တို့အတွက်လိုအပ်နေတဲ့အရာကိုနှလုံးသားမှန်ကန်စွာကျွန်တော်တို့ယွေးချယ်ပြီးတော့
ရယူတတ်မှုရင်အမှန်တမ်းအရေးကြီးတယ်ဆိုတာကိုဒီကနေ့ညီမမာသားနဲ့မာရီရဲ့ကွာခြားရတဲ့အနေနဲ့သခင်ယေရှုပြောလိုက်တဲ့စကားကိုကျွန်တော်တို့စင်ကြံနိုင်ဖို့ရန်အတွက်ကျွန်တော်တို့ဘယ်ရမစို့လှုပ်ဆောင်ရတဲ့အတိုင်းမှာစေနာစိတ်ကိုအရင်ခံပြီးတော့သူတို့ဘာကိုညူဆူတဲ့စိတ်မထားဘဲနဲ့ မင်္ဂလာတော်လုံးသားနဲ့ဘေးရမစို့လှုပ်ဆောင်တဲ့သူများဖြစ်ဝင်အမှန်တမ်းအရေးကြီးတဲ့ဆိုတာကိုဒီနှုတ်ကပတ်တော်အပြင်စင်ကြင်ခွန်အားဝင်ရတဲ့အရောက်တန်းကိုအနေနဲ့သောနှုတ်ကပတ်တော်အပြင်ဝေငှခွန်အားပေးရပါတယ်နှုတ်ကပတ်တော်ကြားသူတယောက်တိုင်းပေါ်မာရိကဲကိုကောင်းသောအဖို့ကိုရွေးယူတတ်သူတယောက်တိုင်းဖြစ်ပါစေဤခွန်အားတဲ့နှုတ်ကပတ်တော်အစီအစဉ်သည်နေ့စဉ်တင်ဆက်သောအစီအစဉ်ဖြ